อ๋อถ้าเราแฟชั่นมุกบอกดีการ์ได้มาบ่เนาะอ๋อตู้มิวมิวเขียนอ่ะดีปุ๊บป้ายัวลีตยัวก็ดีมิวสายอย่างเนี้ยเข้ามาเลยบ่เออกูว่าเราตัวเนี้ยนี่จะสงสารเลยท่านนี้ทำไมไอ้ปุ๊บป้ามิวสายอย่างเนี้ยตู้เนี้ยกูลาจีบงานรู้ไอ้เราที่มันเสียบ่าวเลยนี่ไอ้เราเลยมันไม่บ่าวเลยบ่เนาะแต่เคยเจอตู้อะไรเหรอโอ้ผิวพรรณเป็นเนี้ยชุดเสื้อยูอยู่ไหนเนี้ยกูเดียวแค่รูปเห็นนะกูเดียวกูจำรูปเห็นนะเดียวแค่สู้ไม่เห็นเลยอ่ะเลยอ๋อถ้าเราแฟชั่นมุกบอกดีการ์ได้มาบ่เนาะอ๋อตู้มิวมิวเขียนอ่ะดีปุ๊บป้ายัวลีตยัวก็ดีมิวสายอย่างเนี้ยเข้ามาเลยบ่เออลีนี่เราชื่อว่านามเองก็ญีตุตะล่ะไอ้หลอญีรอป่าเลยไอ้หลอญีลิ้มญีตุมองล่ะไม่ติดอยู่ไอ้แท้มาบ่เนาะไอ้หลอหมอตุเอ้ยไม่ติดอยู่ตัวไอ้หลอหมอมองไอ้หลอမျိုးนี่บ่เนาะมองนี่ป่าราหมอลิ้มมองโนญีตุมองโนไอ้หลอမျိုးไอ้บาเลทัมไอ้หลอမျိုးโนหาမျိုးเลยบ่เลยห่อဟုတ်ไอ้เมคอัพအညိုဝယ်တာတော့ကုန်တယ်လေအဲအညိုကလက်တွေရောခြေထောက်တွေရောအဲကားစလိမ့်နေကလိမ့်ပေးတာတော့ကတိရလိမ့်ပေးရအမြဲတမ်းလဲသူ့ပဲလုပ်ပေးရဆိုတော့သူကလက်တွေရောခြေထောက်တွေရောတကူလုံးကိုအဲ့လိုမဲပြန်တယ်အဲ့လိုလိမ့်ထားတာဟာမြောက်စာပါပဲကြည့်လော်လေးတွေလေဒီထဲမှာအဲကားရိုက်တော့လည်းအဲ့လိုမျိုးပဲဒါလေးတွေပါတယ်ဟုတ်အာဆာမွဲဖြည့်လိုပဲပေါ့နော်အမြဲတမ်းတော့ကိုကလည်းအိုက်တင်ရရထဲလည်းမပါအောင်လေလိုအပ်ချက်တွေရှိနေတော့ဟိုပြန်ကြည့်တိုင်းတော့လည်းလိုနေရပဲပေါ့ကိုရဲအတားလည်းခုမှတရုပ်ဆောင်တာလည်းအများကြီးလည်းမတရုပ်ဆောင်တာလိုအပ်ချက်တွေတော့ရှိနေမှာပဲပေါ့နော်ပြန်ကြည့်ရမယ်ဆိုတော့အဲ့လိုပိတ်ကားကြီးပုံကပြန်ကြည့်ရတာအများကြီးရင်ခုမှာတယ်ဟုတ်အဲအဓိကတော့ပထမရိုက်ထားတာတစ်ချိန်ကြည့်ပြီးသွားပြီပေါ့နော်အဲ့ဒါကတော့ဟိုခုတော့ဘလို့ပြန်လာမလဲတော့မသိဘူးပြန်ဆက်ထားကြတော့ပို့ပြီးတော့ကြည့်ချင်တယ်ဟိုရင်ခုတယ်ပေါ့နော်ဟုတ်အဲဒီတိုင်းပဲပေါ့ဒီဝတ်ဆောင်ဒီအပြင်စင်လေးနဲ့ပဲပုတ်ပါတကြောမှာတော့ဒီပုံစံဒီဟာလေးပေါ့နော်ရန်ကုန်ရောက်သွားတော့သူကပြန်ချိန်မဲ့ဟာလေးပါတာပေါ့လေဟုတ်အဲဒီလိုပုံစံနဲ့မြောက်ဆိုင်ရောက်တာပေါ့နော်အဲ့လိုပုတ်ပါတောင်ကြီးတထောင်လုံးကိုလည်းတနေ့လုံးတက်လာတာပြန်လဲစင်ရောထမင်းမစားလို့ဒူးတွေပါဆက်တုံပြီးတော့လေတနေ့ကုန်လုံးအဲ့တနေ့ပြင်မဲ့သူရိုက်တာအဲ့ပုတ်ပါတောင်တထောင်လုံးမှာပဲသူတစင်းနေတယ်တနေ့ကုန်သွားတာအမှတ်တရပဲထမင်းလည်းမစားလိုက်ရအောင်နေ့တနေ့လုံးအဲ့အမှကားရဲ့ကားထဲမှာတွေးလိုက်မယ်ကြောက်လို့ရက်တောင်နေရိုက်တာသူတို့မြောက်တူခေါင်းနဲ့ခောက်တာအေးကုတ်ကအကုန်လုံးခေါင်းနဲ့တို့ခောက်တာရက်တောင်နဲ့ထုတ်လိုက်ကိုကလက်ထဲမှာဒီလိုကင်ထားရင်သူကညုံများဖြစ်နေတာလေသူကလည်းဒါကိုဆွဆွလာဆက်လို့မျိုးရိုက်လာလို့မျိုးပေါ့ဟာပေါ့ဟဲ့ပိတ်ဆက်မငင်းပတ်ပါဘူးကျွန်မကဟဲ့ဟိုချောက်တာပေါ့မြောက်ကပြီးရင်တော့မထင်ဘူးဒါပေမဲ့ကြည့်လိုက်လို့ရှိရင်တော့ရုပ်ရှင်မှာပြန်ကြည့်လိုက်ရင်တော့ကိုကမသိမယ်ရင်းနေနေတော့အမှန်ကြောက်နေတာကြောက်ပြီးတော့ရိုက်နေတာတို့ရိုက်နေကသူကအတင်းလူတာလေအဲ့လိုတော့မဖြစ်ပါဘူးအဲ့လိုမျိုးရိုင်းအဲ့လိုမျိုးတော့ရိုင်းဆိုင်တော့မရှိဘူးသူတို့လာရတယ်ပြီးတော့ shooting ဆက်ဖွဲ့လူတွေလည်းအကုန်အုံနေရပဲဆိုတော့အရန်ကြီးတော့မတောင်းကြဘူးပေါ့နော်ဒါပေမဲ့လက်ထဲကတော့သူကအဓိကမြောက်စာဒီလိုဒီအထုပ်ကလေးတို့လူတာသူကတကယ်မှညီပဲပါတယ်ပဲကြည့်လို့ပါတယ်လည်းပါတယ်ပေါ့သုံးထုပ်တထားရောင်းမှရောင်းပြီးလိုက်တယ်တော့ပုတ်ပါကတော့ပုတ်ပါလို့เออกูว่าแล้วตะบ้าเนี่ยอนิเสร็จซုံးซอนี่ท่านนี่แหละだไปไอ้ปุ๊บป้าเหมี่ยวสายาวเนี่ยดูเนี่ยกูลาจีบงารู้ไอ้เราที่ไม่ซื้อบ่าวเว้ยนี่ไอ้เราเลยไม่แม้บ่าวเว้ยป้อเนาะตะเกเจ๊ดตัวอ่ะนี่เฮ้โอ้ผิวพ้วยไปเลยชุซวยอยู่บ่ายเนี่ยกูเตี่ยวแท้หลุผิดนะกั่วไปแล้วกั่วจ้ามูผิดนะเตี่ยวแท้ซุแม้ผิดเลยอ่ะเว้ยเออหมอกูว่าจ้าเลยโหตูมายนี่ยกเลยไม่ช้อกูพี่เห็นตัวอสินแล้วไม่ปี่อูเออจ้ารอกูว่าตะไหนตะเหมียรอไอ้เหล่าမျိုးตะบาวะเสร็จเนี่ยหาမျိုးนี้ดิบักกูตูโกยวยบาเลยไอเทมลงส่วนเลยบารู้สอกูว่าจ้ารอโหแม่งมาโหลดีเจอีแลล่าไอ้แท้มาป่าวบ่เนาะขนาดกูแลไซ่เป็ดเลยยกเลยไม่ล่ารอไอ้เหล่าမျိုးรอปูอุษาไปผิดเลยคาแรคเตอร์ตะคู่ล่าอยู่ส่วนนี้ห่อคาแรคเตอร์ดาวช็อตเมียนมาบาดายัดตองตะคู่เนี่ยดีเปจี้หลอตรงเนี่ยดากูยกแยกขายอะไรหาดิบ่เลยเนาะห่อหมอกซะเบี้ยไอ้ปุ๊บป้ายัวมาไปกောက်ไล่กันหมวยบ่ดีกไม่ไกลเออไอ้กูดีเจซีเซ่นท่าล่ะเออဟုတ်တယ်စပြီးတော့ဈေးရတယ်ကိုကငါတို့ဒီပုတ်ပါမှာမြောက်ဆာရောက်ရမယ်ဆိုပြီးတော့ဟိုစပြီးဈေးရတယ်ကိုကဘယ်လိုမျိုးလေးလုတ်ချင်တယ်ပေါ့သဘင်ဆိုလဲဒါမျိုးလုတ်မယ်ဆိုတော့ဟိုကြည့်လိုက်တာ ਨੇ လူလိုပေါ့เนาะအဲပုံပြောင်းသွားတယ်ပေါ့ character တစ်ခုပြောင်းသွားရယ်ဆိုပုံမျိုးလိုချင်လို့ဒီလိုမျိုးလေးလုတ်ထားတာပါဟုတ်အာပြောရမယ်ဆိုသူတို့ပြောသူတို့ပေါ့ကိုရီးယားကျတော့ရုပ်ရည်မှာအရန်အနေတယ်အနေတော့ကျတော့ကိုဒီ character နဲ့မိအောင်လို့လိုက်လုတ်တယ်ဒါဆိုလို့ရှိရင်ပို့ပြီးတော့ကြည့်ရတဲ့သူတွေမှာပို့ပြီးတော့ပျော်ရွှင်မှုရတရမယ်ပေါ့เนาะသူရုပ်ကြီးနဲ့လုတ်ထားတာပို့ပြီးရည်ရတယ်ပို့ပြီးတော့ပျော်ရတယ်ဆိုရင်အဲကိုတာဝန်ကျေလို့ခံစားရပါတယ်ဟုတ်ပါတယ်မဟုတ်ဒါပါဒါဇလန်းကြည့်ပြီးရင်အားလုံးသိပါပါအချင်းပါပါတယ်ဟုတ်အဲ့လိုတော့ပုံကြည့်ကြည့်ပါနော်အဓိကကြပါတယ်အဓိကသူတို့ရုပ်ရှင်ဆိုတာတရုပ်ဆောင်တာပဲလေပြင်ပဘဝမှာမဟုတ်တာဒီ character ရဲ့ဥစ္စာကိုစီးမြောရတာဆိုတော့ဒါနံပါတ်1အရေးကြီးဆုံးပါ character ကိုလိုက်လုံနိုင်မှသာလဲအဲဒါရုပ်ရှင်ကြည့်ပြည့်တက်ကိုပေးဆက်ရတာဟိုကိုကတာဝန်ကျေမှာပေါ့လေဟုတ်ဟုတ်တယ်အဲ့ဒါလေအဲ့ဒါအမှတ်တရပြီးတော့တကယ်တမ်းအမှတ်တရတော့ကိုပြေဟိန်းပေါ့နော်ကိုပြေဟိန်းကသူကကျတော့နှလုံးအမောမခံနိုင်ဘူးအဲ့တော့အမြင့်နေပါတက်တာလည်းကြောက်တယ်ပုတ်ပါတော့ဆိုသူမတက်ဖြစ်တာတော့တော့ကိုကြားပြီအဲ့ကားရိုက်တော့ဆိုသမီးရဲ့တဆင်းလေးလှတယ်တက်ပါအောင်တဆင်းလေးလှတယ်အပေါ်လေးတက်လိုက်အောင်တက်လဲပဲတက်လဲပဲချင်းနဲ့တိုင်နေညာပြီးခေါ်သွားတာအဲ့တောင်ပေါ်ရောက်သွား
เปลี่ยนเส้นเนาะทําไม่ได้ไม่ซ่าตัวเนี่ย1 5หน้าอีจ่อนี่ดูฤบะซะๆๆๆตรงเนี่ยအဲ့တော့တုံနာတော့အမှတ်တရပဲဒါမဲ့လေပြန်ကြည့်တဲ့အချိန်မှာလေအဲ့ပူပါတောင်ကြီးနဲ့ဒီလိုမျိုးတော့စင်းနေရဲ့အလှတွေပေါ့နော်အဲ့ဒါတွေနဲ့ကိုယ့်ရဲ့ဟိုစူးနဲ့တွေ့ရဲ့စင်းနေပါလေဆိုလို့ရှိရင်ဟိုဟိုသူများချက်မချက်တော့မသိကိုယ့်အကူလေးတော့အဆင်ပြေပေါ့နော်ကြိုက်တယ်အဲ့လိုမျိုးခံစားရပါတယ်အဲ့ဒါတွေကအမှတ်တရပေါ့ပြီးတော့ကျတော့မာကြီးဆန်းအိုက်တယ်လို့ဆိုဒီဘက်ကကိုယ်ရီနှစ်ယောက်ကခုပြီးဆိုမာကြီးအိုက်တယ်လို့လို့မရတော့သူကမင်းသားနေတယ်ဆိုဝမ်းစင်ဝမ်းကန်ချော်ရင်လည်းဆိုမရဘူးဘယ်လိုပြောအချော်ရင်လည်းဆိုမရဘူးအဲ့ဒါနည်းနည်းပေါ့သူကကုမ္ပဏီကိုမင်းသားထုတ်လို့ကုမ္ပဏီရဲ့ပိုင်ရှင်ဆိုတော့လေမိုင်ဆန်40ရာဝုန်းခံရတယ်လာကြည့်ပြောလေပုပ္ပါတောင်ဈေးတွေရတယ်ဟေးကျွန်မအဲ့လောက်မမဲတဲ့မစင်းရဆုပ်ပြတ်နေပါဘူးအေးသူတို့ကြည့်တော့လေလေရွှေဆွဲချိုးတွေနဲ့အဲ့လိုဖြူပွေးပြီးတော့လေအဲ့လိုမျိုးတတ်တတ်ရကလေးတော့ကိုတယောက်တည်းပဲအဲ့လိုဖြစ်နေရတယ်အဲ့ဒါမဲ့လေရုပ်ရှင်မှာကြာတော့အဲ့မျိုးတွေပိုကြည့်လို့ကောင်းပဲထင်တာပေါ့နော်အဲ့လိုမျိုးတွေကြာတော့နည်းနည်းလေးတော့လေဟို over လေးတော့လောက်ထားပါလေဟုတ်အဲ့လိုမျိုးလည်းမဟုတ်ပါတော့ဒီလိုမျိုးရောင်းနေဆိုရင်တော့ဒီလိုမျိုးလေးပဲထင်လို့ကိုယ်လည်းလှုပ်လိုက်တာပေါ့ပြီးတော့ကိုယ်ကလည်းတိတိပမာနိုင်ငံရဲ့အနေထားရတယ်တိတယ်မသိတဲ့တစ်ခေါက်သွားရင်စရိတ်ကရှိသေးရဲ့လေအမြင်လည်းသွားပြစ်တယ်ဆိုတော့ဒါမဲ့လေကိုယ်ကတော့အမှန်တော့ဒီလိုပုံမျိုးမြင်ရည်ရစေချင်တာပါရည်ရစေချင်လို့ဖန်တီးလိုက်တာပါဟုတ်အော်အားလုံးပဲဒီကားလေးကိုကြည့်ရင်ဘဝအမောတွေပြရမယ်လို့အမှခံပါတယ်သူတို့လည်းအကောင်ဆုံးပင်ပန်းခံပြီးအများကြီးစူးစမ်းထားတယ်ပေါ့နော်အဲ့တကြောင့်အားလုံးချစ်ပေးကြတဲ့သူအားလုံးကျေးဇူးအများကြီးတင်တယ်ကြည့်ပေးကြပါအောင်နော်ရုံတင်ရင်လည်း